ဒီနေ့ညမှာတော့အလွန်ထူးဆန်းတဲ့ယရိယာဇန်းတစ်ခုအကြောင်းကိုကျွန်တော်မိတ်ဆွေတွေအားလုံးကိုပြောပြပေးမှာဖြစ်ပါတယ်လို့နော်ဒီယရိယာကိုဆောင်ရွက်ခြင်းအပြင်မိမိမှာရှိနေတဲ့ငွေကြေးနဲ့ပတ်သက်လို့နော်အခက်အခဲကျွေးမီတွေအတွက်ပြည်လဲသွားဖို့ကံခွင့်စံကြီးကံခွင့်ကောင်းတွေရစေမဲ့ယရိယာဖြစ်ပါတယ်အဲကြောင့်အမှန်တကယ်ကျွေးကြည်တဲ့ဂမ်မီယာယရိယာလို့ပဲဒီနေရာနေပြီးတော့တင်စားလမ်းညွှန်လိုက်ပါစီလို့နော်လွန်ခဲ့တဲ့ကိုဗစ်ကာလအတွင်းထဲမှာအလုပ်တွေပိတ်ကြစီးပွားရေးတွေပိတ်ကြတဲ့အခါမှာကျွန်တော်တို့တွေအာပတ်စံအကျွေးတွေတင်ကြလို့ငွေကြေးတွေခက်ခဲကြလို့ဆိုတော့ပြည်သားများစွာကိုဒီရတရားကိုဆောင်ရွက်စီပြီးတော့အဲ့ဒီအခက်ခဲတွေကနေလွတ်မြောက်သွားကြကုန်တယ်။အဲ့လိုလွတ်မြောက်သွားကြတဲ့ကုန်တဲ့သူတွေကလည်းဆရာခန့်ရေးအဲ့ဒီရတရားတော့အလွန်ဆွမ်းတာပဲ။ခေါင်းရသားသမီးတွေအကုန်လုံးလွတ်လို့ရတာပဲ။ဆရာအစီအစဉ်လေးမှာပြောပြပါလားဆိုတော့ကျွန်တော်ကအဲ့ဒီလိုမျိုးတရားရှိအောင်ပြည့်ပြီးဆိုရင်တော့ဒီရရားကို900သားမိအတွက်လက်ဆောင်ပြပြပေးလိုက်မယ်လို့အဋ္ဌံထားတာအခုဆိုရင်100ယောက်ပြည်ပြီဖြစ်တဲ့အတွက်ကျွန်တော်မိတ်ဆွေများအားလုံးအကျွေးမြေရှိနေတဲ့သူတွေတကယ်ကိုကျွေးချေဖို့အတွက်အထောက်ပံ့ဖြစ်တဲ့ရရားဇန်းတစ်ခုအနေနဲ့ဒီနေ့ညလက်ဆောင်ပြပြပေးမှာဖြစ်ပါတယ်လို့နော်လူတွေဟာအကျွေးတင်တယ်ဆိုတာတင်ချင်လုံးလုံးတင်တာတော့မဟုတ်ဘူးအကြောင်းမညင်ကြလို့အကျွေးတင်သွားတာဥပမာဆိုကြပါစို့ပေါ့နော်ကျွန်တော်ဖျားတဆူတဲတယ်ရက်90တွင်းမှာတဲတယ်အကျွေးသိမ့်180ကျွေးတင်သွားတယ်ဘယ်တင်ရင်လို့တင်တာမှမဟုတ်တာပဲလှူမယ်လို့ပြောတာသူတွေပတ်စံအလူငွေမတဲတဲ့အခါရောက်တော့ကျွန်တော်ဟိုဟာ site ဒီဟာ site အဲ့တော့ဘယ်3နှစ်လောက် site ယူရတာပေါ့နော်ကုပ္ပရင်ဟောကန်းလေးပတ်စံနဲ့ site ရတာ3နှစ်လောက် site ယူရတယ်အဲ့တော့အဲ့လို3နှစ်လောက် site တဲ့အချိန်မှာလည်းအကျွေးအမြန်ကျေသွားဖို့အဲ့ဒီနေရာလေးရတယ်ပေါ့နော်တကယ်လည်းကျွန်တော်ဆက်နိုင်အောင်လမ်းကြောင်းလေးတွေပွင့်သွားတယ်ပေါ့နော်အကျွေးကြည့်ဖို့အတွက်ကံခွင်းလန်းပေါ်သွားဒါလက်တွေနော်လက်တွေကျွန်တော်မလိမ်ဘူးမညာဘူးတကယ်ကိုအကျွေးတင်သွားတယ်အတချို့ဆိုအာကျွန်တော်တနာလို့တော့အဲဖျားတင်လိုက်တာဆရာကသိန်း180လောက်ကျွေးတင်တယ်ဘယ်လိုဆက်ပါမလဲပေါ့နော်ဒါမဲ့ကျွန်တော်အဲ့အရာလေးကိုအဲ့ဒီနေရာနည်းလေးနဲ့ပြပြလေးလေးဆက်နိုင်တယ်ကိုတွေ့တခါနှလုံးတီထိုးလို့ဆိုကိုကိုကိုတတ်တည်မဲ့ဧည့်သည်တယောက်အဲ့ဒီရေရာလေးကိုအကြောင်းပြုပေးလိုက်တယ်ကိုတွေ့မှတ်တမ်းရှိတယ်အဲ့သူလည်းအဲ့အရာလေးနဲ့ပဲအချိန်ကာလလေးတစ်ခုပေးပြီးခါမှကြည်သွားတယ်ဘယ်တော့မှမကြည်နိုင်တော့ပါဘူးလို့သိန်းထောင်ချီနေတဲ့လူတယောက်ကလည်းအကျွေးကြည့်သွားတဲ့အကြောင်းလေးပြောတယ်အဲ့တော့တရားရှိဦးတော်မှပြည့်သွားပြီပေါ့ဗျာအဲ့လိုမျိုး၃နှစ်တွင်းထဲမှာနော်ဖခင်တဲပြီကျွန်တော်ဖခင်တဲပြီ၃နှစ်တွင်းထဲမှာတရားရှိဦးတော်သူတို့ရဲ့အထောက်အထားလေးရတဲ့ခါမှာဒီနေရာလေးကိုကျွန်တော်လက်ဆောင်ပြပြပေးမှာဖြစ်ပါတယ်နော်အဲ့တော့ကို့မှာကျွေးမီမရှိရင်လည်းပဲကျွေးမီတင်နေတဲ့သူတွေကိုဒီနေရာလေးအကြောင်းပြပြပေးလိုက်ပါတကယ်ကိုအမှန်တကယ်ကျွေးကြည့်တဲ့နေရာဖြစ်ကြောင်းရဲရဲကြီးအမှန်ခံပါလေလို့နော်အဲ့တော့နံပါတ်1အကျွေးတင်တယ်ဆိုတဲ့သူတွေကတင်ရင်လုံးဝကြီးလို့တင်တာမဟုတ်ဘူးအကြောင်းမညီကြလို့ကျွေးတင်သွားတာနှလုံးတို့လို့ကျွေးတင်တယ်နောက်သူများကိစ္စအာမခံလို့ကျွေးတင်တယ်နောက်တော့ကုံလုံးရင်ဇေယောင်းရင်ဂုံသွဲရင်လည်းကျွေးတင်တယ်ယောဂာနာထူပြောလို့ကျွေးတင်တယ်အက်ဆစ်တမတော်တဆအထိကိမ်းမှုတွေယောဂာတွေအနေအကျောင်းကျွေးတင်တယ်လူလိန်ခံလို့ကျွေးတင်တယ်ပစ္စည်းမှရောင်းမှဝယ်မှဖြစ်လို့ကျွေးတင်တယ်ကျွေးတင်သွားတဲ့ကိစ္စတွေကတော့အများကြီးပဲဒါပေမဲ့အဲ့ဒီတည်းမှာတခါတည်းမရှုနိုင်မကင်နိုင်ကိုတင်တာဒီတစ်သက်ခြေတောင်ခြေပေါင်းမလားလို့ဆိုတဲ့အကျွေးမြင်မျိုးတွေအဲ့ဒါမျိုးတွေခြေဖို့အတွက်အခုရေရဟာချက်ချင်းမုတ်ချအကျိုးပေးပြီးအချိန်ကာလတစ်ခုလေးအတွင်းမှာကျွေးကြည့်သွားတယ်ကိုယ့်ရဲ့ကုသိုလ်ကံကသာအလွန်ကောင်းမယ်ဆိုရင်ထူးထူးခြားခြားကိုကျွေးကြည့်မယ်ပေါ့နော်ကြဲတော့ကျွေးကြည့်ဖို့လို့အတွက်ဘာလို့လောက်အောင်မှလဲဆရာကဘလောက်တွေကုန်မှလဲဆိုတာနော်ကျွေးကြည့်ဖို့လို့အတွက်ထွေထွေထူးထူးကြီးလုံးဝအကုန်ကြမရှိဘူးဒါပေမဲ့ကိုယ်စိတ်ထဲကတကယ်အကျွေးကြည်ခြင်းဖို့တကယ်အကျွေးဆက်ကျင်တဲ့ဆန္ဒနံပါတ်1အရေးကြီးတယ်တချို့ကကျွေးတာတင်ပြီးအကျွေးတာတင်တော့မဆက်ကျင်ဘူးအဲ့ဒါဆိုတော့ကျွန်တော်ရေတရားလည်းမစွမ်းဘယ်တော့မှလည်းတင်မှာမဟုတ်ဘူးကြည်မှာမဟုတ်ဘူးပေါ့နော်အဲ့တော့နံပါတ်1အကျွေးကြည်ကျင်တဲ့ဆိုတဲ့သူတွေကအကျွေးဆက်ကျင်တဲ့ဆန္ဒစိတ်တစ္ဆာဆိုရင်ရမယ်အဲ့အကျွေးကိုတကယ်ကိုဆက်မယ်လက်ထဲမှာရှိလာရင်ဆက်ကိုဆက်မယ်အကျွေးကိုကြည်ပါစေဆိုတာမျိုးနော်ကြည်ပါစေအကျွေးကိုဆက်ကိုဆက်မယ်ဆိုတဲ့တစ္ဆာဆိုရတဲ့ကျွေးဆက်ကျင်တဲ့ဆန္ဒရှိတဲ့စိတ်တစ်ခုကနံပါတ်1လိုအပ်ပါတယ်ဒုတိယလိုအပ်တာကတော့ကုသိုလ်စိတ်ဖြစ်ရမယ်။မေတ္တာစိတ်ဖြစ်ရမယ်။အဲ့ဒီအကျွေးတင်နေတဲ့သူတွေပေါ်မှာမိတို့သောကုကုကိုမိမိကိုပြဿနာရှာသည်ဖြစ်စေကိုကသူတို့ကိုအမျက်ဒေါသရံမှုခြင်းဆဲဆိုခြင်းကြိမ်တွယ်ခြင်းမျိုးမပြုဘဲနဲ့ခန္ဒီမေတ္တာနဲ့အကျွေးရှင်တွေကိုကိုကနံပါတ်1နံပါတ်2ကမေတ္တာတရားနှလုံးသွင်းနိုင်ရမယ်။နံပါတ်1ကမိမိစိတ်တွေကကျွေးကြည်ခြင်းရှိရမယ်။နံပါတ်2ကျွေးရှင်တွေကိုမိမိကမလို့တဲ့မစ္စရာဒေါသမျိုးမဖြစ်ဘဲနဲ့မေတ္တာစိတ်ရှိရမယ်။နံပါတ်3ကတော့ကုသိုလ်စိတ်ဖြစ်နေရမယ်။ကုသိုလ်စိတ်ရှိရမယ်။စိတ်အခြေခံတော့အဲ့ဒီ3ချက်လိုတယ်။စိတ်အခြေခံအဲ့ဒီ3ချက်လိုတယ်နော်။အကျွေးကျင့်တဲ့လူတွေအနေနဲ့နံပါတ်1တကယ်ကျွေးဆက်ခြင်းနဲ့ဆိုတဲ့ဆန္ဒတကယ်ရှိရင်ကျွေးကိုဆက်ပြစ်မယ်ဆိုတဲ့ဆန္ဒအဲ့ဒါတစ္ဆာကိုစိုးဝင်ရမယ်။နံပါတ်1အ
အကျွေးရှင်ဒီပေါ်မှာအမျက်ဒေါသမရှိရဘဲခန္ဒီမေတ္တာနဲ့နေရမယ်။နံပါတ်၃ကုသိုလ်စိတ်ရှိရမယ်။ကုသိုလ်ပြုရမယ်ပေါ့နော်။အစီအကြောင်းပြောပြရမယ်ဆိုတော့နံပါတ်၁သူတို့ရဲ့အကျွေးကိုကြည်ဖို့လို့အတွက်သူတို့ကျေးဇူးကိုကိုကအရင်စက်အောင်။သူတို့ကျေးဇူးကိုစက်အောင်။သူတို့ကျေးဇူးကိုစက်ရင်လည်းသူတို့အချွေရကျေးသွားလိမ့်မယ်။အဲ့ဒါဒါကုသိုလ်ရဲ့အထောက်ပံ့မယ်။သူတို့ကျေးဇူးကိုစက်မယ်။ကိုအကျွေးရှင်ကဥပမာ၃ယောက်ရှိရယ်။မောင်ပြူရှိရယ်၊မတ်နီရှိရယ်၊မတ်ဝါရှိရယ်။မောင်ဖြူကလည်းတောင်းနေတယ်မဏီကလည်းတောင်းနေတယ်မတ်ဝါလည်းရဲကိုတိုင်းထားတယ်စကန်းကိုတိုင်းထားတယ်အမှုလည်းဖြစ်နေတယ်ကောင်းပြီအဲ့ဒီလူ၃ယောက်လုံးအတွက်ကျွန်တော်တို့ကကုသိုလ်နဲ့သူတို့အတွက်ပြုပြီးအကျွေးဆက်ပေးမယ်ဘယ်လိုကုသိုလ်လုပ်မလဲဆိုတော့နံပါတ်၁ကတော့ကုသိုလ်၃မျိုးလုပ်ရမယ်နံပါတ်၁ကတော့အဲ့ဒီအကျွေးရှင်တွေအတွက်ရည်စုပြီးတော့အိမ်မှာမြေထဲကဖြစ်တဲ့ကစွန်းဥပိန်းဥမြေပဲပဲမြင့်စသည့်မြေထဲကဖြစ်တဲ့လူပွေနဲ့စွန့်ကန်နံပါတ်၁အကျွေးကျင်ကျင်တဲ့သူဟာမိမိအကျွေးရှိသူတွေအတွက်ကုသိုလ်ပြုပြီးတော့မြတ်စွာဘုရားရှင်ကိုမြေထဲကဖြစ်တဲ့ကစွန်းဥပိန်းဥပဲမြင့်မြေပဲစသည်ဖြင့်မြေထဲကဖြစ်တဲ့စားပွေနဲ့စွန့်ကန်အဲ့တော့ကုသိုလ်ရှင်ကမောင်ဖြူမောင်နီမတ်ဝါရှင်မောင်ဖြူမောင်နီမတ်ဝါဤကျွေးပေးရန်ရှိသောသူတို့ရဲ့ကောင်းမှုအဖြစ်တပိတော့ကျွေးပေးရန်ရှိသောသူတို့ရဲ့ကောင်းမှုအဖြစ်မြတ်စွာဘုရားရှင်အောင်စွန်ကပူဇော်ပါသည်ဖေဟာဤတို့မြေတွင်းထဲကနေပေါ်လာတဲ့စွန်အဲ့ဒီစွန်ကိုကတ်လူရသောပူဇော်ရသောကြောင့်တပည့်တော်ဤသူတို့ကိုကျွေးအမြန်ဆုံးကြည်လည်အောင်ဆက်နိုင်ရပါစေဖေဟာအဲ့ဒါနံပါတ်1အဲ့သူတွေအတွက်စွန်ကပေးတာနော်အဲ့ဒီတော့စွန်ကပေးတာအဲ့ဒီတော့စွန်ကပေးထားခြင်းအပြင်ဘလို့အကျိုးထူးတွေရမလဲဆိုတော့စွန်ကပေးတဲ့ကဘလို့အကျိုးထူးရမလဲဆိုတော့မြေထဲကနေပြီးတော့တူးဖော်ပြီးတော့ရတဲ့မြေရည်ကနေအပေါ်ပေါ်လာဖြစ်တဲ့အတွက်အဲ့မြုပ်နေတာနေနောက်ကမလုံနိုင်တာနေဓာတ်တွေကပေါ်လာတယ်ဆိုတဲ့သဘောရှိတယ်။အဲကြောင့်အကျွေးဆက်နိုင်ဖို့လို့အတွက်မြေရည်ကဖြစ်တဲ့မြေပဲနောက်ကစွန်းဥပဲမြင့်နော်အဲ့လိုမျိုးနဲ့စွန်းမယ်အဲ့လိုစွန်းကမယ်အဲ့တော့ဘလို့ကမ်းလဲဆိုအလွယ်ဆုံးကတော့စွန်းပူပူပေါ်ကိုမြေပဲဖြူစီစမ်းစားပြုပြီးတော့ကျွေးရှင်နေနာမည်နဲ့သူတို့ကကောင်းမှုမှာဖျားဆိုဖျားစွန်းကမယ်။ဗနီးယကမ်းမှလည်းဂျုံတိုင်းသူတို့တို့ကပ်ပေးမှာဘာတဲ့နော်ဗနီးယမို့အဲ့အကျွေးကြည့်ဖို့အတွက်ဘုရားအဲ့ဒီစွန်ကမယ်စွန်ကနိုင်စွန်ကတိုင်းဆူတောင်းမယ်ဒုတိယကကြတော့ကွယ်လွန်နေတဲ့သူတွေကျွတ်လွတ်ဖို့တပည့်တော်စွန်ကပင်ကျွတ်လွတ်မယ်ကျွတ်သွားမယ်လွတ်သွားမယ်ဘဝတစ်ပါးကွယ်လွန်နေတဲ့သူတွေကွယ်လွန်ထားတဲ့သူတွေပေါ့နော်ကွယ်လွန်ထားတဲ့သူတွေကျွတ်ပါစေလွတ်ပါစေအမြပေးဝေပါမယ်ဆိုပြီးတော့ဒုတိယကတော့ကွယ်လွန်တဲ့သူတွေရဲ့ကောင်းမှုဖြင့်ရည်စူးပြီးစွန်ကမယ်စွန်နှစ်ပွဲဖြစ်သွားရင်နော်နံပါတ်၁ကမြေပဲနဲ့စွန်ကအလွယ်ဆုံးမယ်တို့မို့ကစွန်ပြုတ်လှိတဲ့စွန်ကတို့မပဲပြင်းပြုတ်လိတဲ့ပြီးစွန့်ကအဲ့ဒါကခုနကတော့ကျွန်တော်တို့ကွယ်လွန်နေတဲ့ဟိုအကျွေးရှင်တွေရဲ့နာမည်နဲ့ကပ်ပေးရတာအဲ့ဒါပြီးရင်ဆူတောင်းမယ်ကိုယ်ကကျွေးကြည့်ပါဒုတိယကတော့ကွယ်လွန်နေတဲ့သူတွေကျွတ်လွတ်နိုင်မယ်ဆိုတဲ့သူတွေအတွက်ရည်စူးပြီးတော့တပည့်တော်ဤစွန့်ကပ်ပါတယ်ဖေဟာထို့ကြောင့်တပည့်တော်အမြပေးဝေသောအခါကျွတ်လွတ်နိုင်သောသူများအားလုံးကျွတ်လွတ်နိုင်ကြပါစေကွယ်လွန်မိတဲ့သူတွေအတွက်ရည်စူးပြီးတော့ကတ်တယ်နံပါတ်3ကတော့ပစ္စည်း4ပါအတွက်ပတ်စံကပ်မှာ4ရွက်အဲ့ဒါကတော့ပစ္စည်း၄ပါးကတော့ကြောင်းတင်ငန်းစွမ်းစေပစ္စည်း၄ပါးအတွက်ပတ်စံ၄ရွက်စာရေးပေါ်မှာကြောင်းတင်ငန်းစွမ်းစေပစ္စည်း၄ပါးကုသိုလ်တော်အလူပူဇော်ပါသည်ဖရာလို့ရေးပြီးတော့เนาะမြေပေးရတော့လှော်ပြီးကံမှာပါလို့เนาะအဲ့ပတ်စံကိုစွမ်းကံကြွားတော့ကိုရင်ဦးစင်းတို့ကိုရည်စုပြီးတော့ကတ်မယ်အဲ့ဒါကတော့သာသနာတော်မှာပစ္စည်း၄ပါးဟာအလူအဆုံးပစ္စည်း၄ပါးနဲ့သာသနာပြုရတာအထူးအမှုများဆုံးပစ္စည်း၄ပါးကအရေးကြီးဆုံးအဲ့တော့အဲ့ဒီသာသနာတော်ရဲ့ပစ္စည်း၄ပါးကိုလှူဒန်းပြီးတော့အကျွေးမြင့်ကြေဖို့လို့အတွက်ဆူတောင်းခြင်းအပြင်ကိုကရှိနေတဲ့ဝေကျွေးကံကျွေးအပြစ်ကြီးငယ်တွေကိုကြည်အေးနိုင်တယ်အဲကြောင့်မလို့အဲ့ဒါကိုဆူတောင်းမယ်ကောင်းပြီနော်၃ခုအလှူလောက်ရမှာဖြစ်ပါတယ်နံပါတ်၁ကတော့ကိုယ့်ဘောမှာကိုပေးဆံမှာရှိတဲ့ကျွေးရှင်တွေအတွက်ကိုကကုသိုလ်ပြုပေးရမယ်အဲ့ကုသိုလ်ပြုပေးရတာဖျားဆွန့်ကံစွန်ကတာလည်းပဲညီပဲတော်တို့နောက်တစ်ခါကစွန်ပြုတ်တို့ပဲမြင့်ပြုတ်တို့စွန်မမတင်စီစမ်းစားပြုပြီးကတ်မယ်ကတ်တဲ့ခါမှာကျွေးရှင်က၉ယောက်ရှိရဆုံးမဖြူမနီမဝမစိမ့်မပြဤသူတို့ဤကောင်းမှုအဖြစ်မြတ်စွာဘုရားရှင်ကဤစွန်ကိုကတ်ပါသည်ဖေဟာထို့ကြောင့်ဖေဟာတပည့်တော်ဤကုသိုလ်ကြောင့်ဤသူတို့ကိုယခုဘဝတွင်ပင်းရန်ရှိသောကျွေးမြများအလင်းအမြန်အကြည်ပိဆက်နိုင်ပါသည်ဖေဟာဒုတိယနော်စွန်တစ်ပွဲကတ်မယ်စွန်တစ်ပွဲကတ်မယ်အဲ့ဒီစွန်ကကြတော့
一生干六斤阿片，吃了难道不挖的把羊水、羊水、关龙、羊水抓到头头一拽，一脚落松片干巴的片啊！一脚落松我干六万的骨头浆，一骨头我阿面被喂的呢，吃了羊水抓头，关龙米抓头的吃了把子，皮亚的米了，一卷米，一家一点嘛的吃了把子皮亚，喏，吃了把子皮亚，哎，哪都苦阿了，咱们说江顶啊，双溪、碧溪里边流量不断。不想理我，你伢呢？他呢？你伢呢？我这呢？他呢？我这呢？他偷呢？他呢？他偷呢？没多少人伢的，那 IBC 里吧，阿卢哥，江顶俺算是 IBC 里吧，孤独着了，啥也没有吃，过年无事用突然来吧，一到没有龙突然比的看嘛，就那说一十多枪的，一十多枪的看嘛，阿龙一几把的，一十枪没几把喏，潘国连麦都不敢努力的嘛，太没，太没道理了，哎，一十多的看嘛。人家也没必要我比我女娃都有个人他也没必要路上被压到路上被压到孤独高木喏说了啊来讲就路上去到的路的一组月雷天比较路上被压到啊就路上孤独啊来讲讲等啊算是必须离把路上到那把那干没来叫那干没不提叫不压叫这都叫啊叫这大叫啊就路叫不来没叫来还能干没喏叫来哈我妈说话都各种要叫啊，别家叫啥子样品？啊，叫那干买的呢？啊，叫那说什么嘛？叫你人民干买？关了米也对呀，一生孤独，干木个，大路路么那靠手臂，刚到不毛个，就讲都讲发生。啊，叫那说品，路人嘛来便宜不？喏，比比那，啊，就就不干了。那这里啊，喏，啥个这一点嘛？就那路，交通啊，算是说，干木路子，啥不嘛易买？毕竟单人的不算，另外他也白买，毕竟，但俺说现在面皮是过硬皮是，不硬皮是。明明呢，中间一点不过过，数量比了啊，最基本的数量没。不然嘛，我最新的最松干皮的看嘛嘞，数量没最基本。啊，就二六关龙皮的对了，数量比的看嘛嘞，数量没。江顶啊，算是数量比啥嘛嘞，数量没。哎，你骨头冻骨哈，啊，最基本了，对，一个旧路一样的骨头呗。啊，那二六松干一条八皮路啊，最极端来说，别别样喏。那么的，米吧接触过三枚，米吧接触啊最。米吧，记住啊，各方面注意点你了。三门收银，米吧有个高木六百了不？米吧有个高木六百的收银，米吧呢高木六百的收银。哎，你米吧的记住的要过啊，高木骨头六百三百的。阿家木路关龙大道发给你，喏，不都叫高木？没给你不都叫高木？哎，喏，哎，都罗叫遗嘱比较六百的说的啊，都罗也记住个绝对不差的。但是天下心里来最慢的，米吧记住的要写住，绝没。路人骨头刚木比不一样了不？喏，大家木路，那把的啊，最新的这个松干北极吧，哎，最接不着两个包了。那把呢，关龙大米也对的呀，过年把这边啊，棉围栏九六大米对的着，记住不要松干北极着，九段六段了不？过来呗，最没点的呢，我就一样的六段了不？喏，六段了不？喏，那把都必须来吧，说的给啥？大的那么啊，也几种骨头呗，啊，也几种骨头呗，先要比着。这里啊，骨头松开的那骨骨，那个必须得把里面的骨头呢割来的清嘛。这里九百斤哈，啊九斤多的九百斤皮巴的，喏，看到阿里介绍，现在吃没？现在吃了有几位喏？因为啊，九米线面皮多，五皮、豆花、豆泥肉的高木片，面少偏咸啊，米粉能感到松骨的，路上的骨头的了刚。关龙皮多多肉转，没刚多，那关龙皮多多肉转。啊，没讲到不帮你六秒比了，啊，就六下子样的遗嘱比，跟六万多，怪六脑子肉转，就等就他一道子肉转，六两样多，啊，就六啊，叫你六两样多，骨头高木松，跟六万多骨头的来讲，当然了，前头面都有大多拿到转，至少到骨头后面一条半片多，必须得把六两年骨头的，明个六两多高木肉的来讲，东头的房间来讲，那六两不够，但是我难的，就六样细多，我的话要是表现的家伙，那怪六没到多的。大陆农民呢，靠属于孤独阿龙铁路上面也把这些收比了，知道吧？里面的苦嘞，多么是龙的苦嘞哦！现在吃阿米阿面为咩？孤独阿面阿面阿面，大陆不喏？阿面阿面阿面，大陆阿面阿面阿面，大陆就现在吃来咩？哎，现在吃比来看嘛？哎，一个特别面，多么那些特别？特别面些对吧？特别面老么？特别面少做那些特别？特别面喏喏。欧美那不，那些拉面系列都变了，拉面了，啊，最近不出档了，啊，就是这个几道把子，毛皮不一样嘛，就毛牛不一样嘛，就毛娃不一样嘛，就这个几把子出档了，
တပတ်မှာနော်တင်းရဲ့လုံနိုင်ရင်ကိုပဲအဲ့ခုနှစ်ရက်တွေမှာထူကြတယ်ဘယ်နေ့လုံးမလဲတနင်္လာနေ့တို့မဟုတ်ရက်ရစာနေ့တို့မဟုတ်မိမိရဲ့မွေးနေ့တိုက်ဆိုင်တဲ့တရက်ကိုလုပ်ကြည့်ပါနော်လုပ်ကြည့်အလွန်ထူးဆန်းသောအလွန်စွမ်းထက်သောနော်တင်းထောင်ရှိနေအောင်တင်တဲ့သူတော်ဤကုသိုလ်ကိုတင်းဖန်ထက်စွာလှုပ်ခြင်းအပြင်ကြည်သွားသောကျွန်တော်ကိုယ်တိုင်ဖရာတယ်ပြီးသိမ့်တရား80ကျွတ်တင်သောအခါကြည်သွားရင်အထောက်ပံ့ဖြစ်စေသောဆိုတာကပစ္စည်းလေးပါးစွာပါလဲဆရာတဲ့နော်ကျော်မင်းဦးနဲ့တူတယ်သာသနာတော်ကြီးမှာကျွန်တော်တို့တွေနော်သင်ငန်းဝတ်ကြတဲ့ချိန်ကျရင်ယဟန်ခံတဲ့အခါမှာယဟန်လောင်းဆုံးမတဲ့အခါမှာကျောင်းသင်ငန်းဆွမ်းစီပစ္စည်းလေးပါးဆိုတာကျောင်းဆိုတာကဘုန်းကြီးကျောင်းပေါ့ကျောင်းသင်ငန်းဆိုတာသင်ငန်းယုံရတဲ့သင်ငန်းဆွမ်းဆိုတာကဆွမ်းစားတယ်ဆွမ်းကျောင်းသင်ငန်းဆွမ်းစေးဆိုတာကစေးဝါပေါ့နော်စရုမလူတို့အဲနောက်တစ်ခါပါလဲကျွန်တော်တို့ဟိုပါပေါ့ဟိုအသီးကိုနော်အချင်းရင်စိန်နာတို့အကြောင်းတင်ကန်းဆွမ်းစေးဆိုပစ္စည်းလေးပါသာသနာတော်မှာကျွန်တော်တို့ကအဲ့အရေးကြီးဆုံးပစ္စည်းလေးပါနဲ့ရဟန်းဖြစ်ရတယ်ဒါကြောင့်မလို့ပစ္စည်းလေးပါဆိုတာသာသနာတော်မှာအလွန်လှူသင့်လှူတိုက်သောအခုတို့အလွန်ကြီးမားသောဘုန်းကြီးကျောင်းဘုန်းကြီးတင်ကန်းဘုန်းကြီးဆွမ်းဘုန်းကြီးစေးဆိုတဲ့အကြောင်းတင်ကန်းဆွမ်းစေးဆိုပစ္စည်းလေးပါကိုပြောတာဖြစ်ပါတယ်ပေါ့နော်ကဲအဲ့တော့ဒီကုသိုလ်ဟာမထူးဆန်းဘူးလားဆိုတော့အကုန်ကြများလားဆိုမများဘူးဒါပေမဲ့ကျွန်တော်တို့ဟာနံပါတ်1တကယ်ကြွေးကျင်စိတ်ရှိကြွေးကျေကျင်စိတ်ရှိရမယ်ကြွေးရှင်ဒီပုံမှာတကယ်မေတ္တာစိတ်ရှိရမယ်ကြွေးရှင်တွေကတကယ်ကုသိုလ်ပြုပေးတာဖြစ်ရမယ်တကယ်ကိုလင်းလင်းနက်နက်စိတ်ကနေပြီးကြွေးကျေဖို့လို့အာရုံပြုပြီးလုပ်ပေးခြင်းရင်လမ်းတွေဟာအခွင့်အလမ်းပေါ်လာလိမ့်မယ်အခွင့်အလမ်းပေါ်လာလိမ့်မယ်နော်အဲ့တော့နမူနာဥပမာတစ်ခုပြောပြမယ်ပေါ့နော်ပစ္စည်းမှာမိဒီလာပို့ပေးပါတယ်လို့နော်ရိုင်နဲ့ပို့ပေးပါတယ်မွန်းလေးနဲ့တွေ့နော်အဲ့တော့အကျွေးတွေကြည်သွားအောင်ကျွေးရှင်တွေကကုသိုလ်လုပ်ပေးတာပေါ့ဗျာဒါဆိုရင်အကျွေးကြည်တာပေါ့ကျွတ်အောင်လွတ်အောင်သူတွေအတွက်ကိုကကုသိုလ်လုပ်ပေးရဗျာကိုဘဝကြက်တဲ့နဲ့ကျွတ်လွတ်သွားတာပေါ့ပစ္စည်းလေးပါလူနှမ်းပေးလိုက်တဲ့အဲ့ဒီကုသိုလ်ကောင်းမှရှေ့မှပြည့်တဲ့ကုသိုလ်ကောင်းမှုတွေကိုအရှင်ဝင်ပေးတာပေါ့ဒီသုံးခုကိုတနင်္လာနေ့ဖြစ်စေရက်ရစာနေ့ဖြစ်စေမိမိမွေးနေ့မှာဖြစ်စေကုသိုလ်ပြုလိုက်ခြင်းအပြင်မိတ်ဆွေတို့အပေါ်မှာဝန်တို့မှုဖြစ်နေတဲ့လက်တော်ဘဝမှာကြုံတွေ့နေတဲ့ငွေကြေးနဲ့ပတ်သက်တဲ့အကျွေးတွေဟာအကြည်လည်းပေးနိုင်ဆက်နိုင်တဲ့ကံအခွင့်အလမ်းဒူကြီးပေါ်လာနိုင်စေသောကုသိုလ်တော်မင်္ဂလာကြီးဖြစ်ပါれလို့ဒီနေ့ညကျွေးကြည်စေသောအမှန်တကယ်ကျွေးကြည်စေသောကုသိုလ်တော်ရေရာအကြောင်းကိုကျွန်တော်လက်ဆင့်ခံပေးလိုက်ရပါတယ်အကျွေးမြင်ရှိနေတဲ့ကျွန်တော်မိတ်ဆွေခုနှစ်ယောက်တိုင်းမြန်အားလုံးဤကုသိုလ်ကိုတရားဖြူဖွေးကောင်းစွာဆောင်ရွက်ပေးခြင်းအပြင်အလင်းအမြန်အကျွေးမြင်ကြီးကြည်ကြပါစေဤအကျွေးမြေတွေကိုကြေကြဆက်ကြပြီးရင်ဘဝမှာလည်းအကျွေးမြေကင်းကြသူများအကျွေးမြေရှင်းကြသူများဖြစ်ကြပါစေလို့ဆုတောင်းမြတ်တာပို့သလိုက်ရပါတယ်ခင်ဗျာအားလုံးကိုစိတ်နှစ်ဖျားကျမ်းမှချမ်းသာတော်မူကြပါစေ